ဒီကြောင့်ဟောတဆင်ရဲ့ပြည်တော်ပြန်ခရီးကိုမိသားစုတွေကစိုးရိမ်နေပါတယ်ထိုင်းဝန်ကြီးချုပ်ဟောတဆင်ဟာဩဂုတ်ဆယ်နှစ်မှာထိုင်းနိုင်ငံကိုပြန်လည်ဝင်ရောက်လာမယ်ဆိုပြီးဖခင်ရဲ့ပြည်တော်ပြန်ဝင်ရောက်မှုကိုမိသားစုကစိုးရိမ်နေတယ်လို့တဆင်ရဲ့တမိဖြစ်တဲ့ပေတုန်နန်ရှင်နာဝတ်ကဆိုပါတယ်တဆင်ဟာဩဂုတ်ဆယ်နှစ်မှာဒေါ်မောင်းနိုင်ငံတကာလေဆိပ်ကိုရောက်ရှိလာမ
ဲ့ပါဒါပေမဲ့ဒီနှစ်မှာတော့ကျမဒီလိုစာမျိုးရေးနေတာကိုမယုံကြည်နိုင်လောက်အောင်ပဲဩဂုတ်10ရက်နေ့မှာအဖေဟာထိုင်းကိုပြန်လာမှာပါဒေါ်မောင်းလေးစိတ်ကိုရောက်လာမှာပါလို့ပေတုံနဲ့ရှင်တော်ဘက်ကရေးပါတယ်အခုနှစ်ဇူလိုင်18ရက်နေ့ဟာတဆင်အတွက်ပြည်ပြေးပွားနဲ့မွေးနေ့ကိုဆင်နွှဲရတဲ့18နှစ်မြောက်မွေးနေ့ပါဖခင်ရဲ့မွေးနေ့ပွဲနဲ့တုံးချင်မြောက်လွေးချော်ခဲ့ရတဲ့နေ့လို့ပေတုံနိုင်ငံပြောပါတယ်အဖေရဲ့အိမ်ပြန်ခရီးအတွက်ပြင်ဆင်နေရတဲ့အတွက်အခုနှစ်မှာလည်းအဖေရဲ့မွေးနေ့ပွဲကိုတက်ရောက်နိုင်လိမ့်မှာမဟုတ်ဘူးလို့ဆိုပါတယ်ပြည်ပမှာကျင်းပခဲ့တဲ့အဖေရဲ့မွေးနေ့ပွဲ18ပွဲတွေထဲက2ပွဲကိုမတက်နိုင်ခဲ့ဘူးဒီနှစ်မှာလည်းအဖေထိုင်းကိုပြန်လာဖို့အတွက်ပြင်ဆင်ပေးနေရလို့အဖေမွေးနေ့ပွဲကိုတုံးချင်မြောက်လွေးချော်ရတယ်ဆိုပြီးပေတုံနိုင်ငံပြောပါတယ်ဒါအပြင်သူမအပေါ်ဝင်မိသားစုဝင်အားလုံးဟာတက်ဆင်ရဲ့ပြည်တော်ပြန်ခရီးမှာပျော်ရွှင်နေသလိုစိုးရိမ်မှုတွေလည်းရှိနေပါတယ်အဖေရဲ့ဆုံးဖြတ်ချက်ကိုကျမတို့လေးစားရပါလိမ့်မယ်ပြီးတော့အဖေလုပ်ခဲ့တဲ့ကောင်းမှုကုသိုလ်တွေကအဖေကိုဘေးကင်းလုံခြုံစေဖို့ကာကွယ်ပေးပါလိမ့်မယ်အဖေဟာမျိုးတွေကိုကျောင်းကိုလိုက်ပို့နိုင်ပြီးတော့သူ့ဘဝလေးကိုအေးချမ်းချမ်းဖြတ်သန်းဖို့ကျမတို့ဆုတောင်းပေးပါတယ်ဆိုပြီးပီတုံတန်ကပြောပါတယ်သက်စင်ဟာထိုင်းနိုင်ငံသားတူဖြစ်ပြီးအောင်မြင်မှုအများဆုံးရရှိခဲ့တဲ့ဝန်ကြီးချုပ်ဟောင်းတူဖြစ်ကြောင်းလည်းသူမကပြောပြီးပေတုံတန်ကတော့သူ့ရဲ့စာရေးတောင်းမှုကိုအဆုံးသတ်ခဲ့တယ်ဆိုပါတယ်ဒါအပြင်ပြည်ပကိုတင်ဆောင်ရခြင်းဟာနိုင်ငံရေးအရာစိတ်ဆုံမှုနဲ့တရားစီရင်ခံရမယ့်ကိစ္စကြောင့်လို့ဆိုပါတယ်2006ခုနှစ်ကဘိုးချုပ်ကြီးစွန်ဒီဗိုရာရလင်ဦးဆောင်တဲ့စစ်အာဏာသိမ်းမှုကြောင့်တပ်ဆင်အစိုးရအဖွဲ့ပြုတ်ကျခဲ့ပါတယ်အဲ့တော့တပ်ဆင်ဟာ2008ခုနှစ်မှာပြည်ပကိုတင်ဆောင်ခဲ့ပြီးသူ့ရဲ့အခြေအများစုကိုဒူဘိုင်းမှာကုန်ဆုံးခဲ့ပါတယ်ဒါအပြင်သူဟာအကျင့်ပြတ်ခြောက်ဆောင်မှုအခွန်တင်ဆောင်မှုအာဏာအလွဲသုံးစားလုပ်မှုစွန့်ကြက်တွေနဲ့ပတ်သက်ပြီးထောင်ဒဏ်ချမှတ်ခံထားရပါတယ်အချောင်းဆွေးချက်တင်နဲ့လည်းရှင်းဆိုင်နေရပါတယ်ဇူလိုင်26ရက်နေ့ဟာရှူတိုင်းပါတီမှာလွှတ်တော်အမတ်တင်တဲ့ပါတီကိုနေဟာသက်စင်ရဲ့84နှစ်မြောက်မွေးနေ့ပွဲအတွက်တန်ကောက်မြို့တော်ရဲ့ဝက်စကတ်ဘုံကြီးကျောင်းမှာဘုံတော်ကြီးတွေကိုစွမ်းနဲ့လှူပဝတ္ထုတွေစက်ကပ်ပြီးကုသိုလ်ကောင်းမှုတွေပြုလုပ်ပေးခဲ့တယ်လို့သိရပါတယ်